ရှန်ကုန်ကနေတင်ဆက်ပေးမယ့်သတင်းကြောင်းကတော့အောင်မွေးရနိုင်ငံကုံဆောင်အက္ကစားသမားများအားရှန်ကုန်ပြည်ဆိုင်ရာလေဆိပ်တွင်ဂုဏ်ပြုကျေးဇူးတဲ့သတင်းဖြစ်ပါတယ်။ကမ္ဘောဒီးယားနိုင်ငံကအင်ရှင်ဖြစ်လက်ခံကျင်းပါတယ်။30နှစ်ကြိမ်မြောက်အရှိတောင်အာရှအက္ကစားပြိုင်ပွဲတွင်ဝင်ရောက်ရှင်ပြိုင်ခဲ့တဲ့မြန်မာအက္ကစားဖွဲ့ဟာမေလ16ရက်နေ့ညရှိနိုင်ကရှန်ကုန်ပြည်ဆိုင်ရ
ကျောင်းနေသားကြီးအစိုးရအဖွဲ့ဝင်ကြီးများအာကစားနေကာယပညာဦးစီးဌာနဒုတိယညွှန်ကြားရေးမှူးချုပ်ဦးကျော်ဦးနဲ့တာဝန်ရှိပုဂ္ဂိုလ်များအာကစားသမားများရဲ့မိဘဆွေမျိုးများနဲ့ပြည်သူများကတောင်းတဖြပြဂုဏ်ပြုကြိုဆိုကြားကြောင်းသိရပါတယ်။ပြန်လည်ရောက်ရှိလာတဲ့မြန်မာအာကစားဖွဲ့တွင် ပိုက်ချောင်းအာကစားနီမန်စတန်တာဗယ်ပြိုင်ပွဲနဲ့ဝမန်စတာဗယ်ပြိုင်ပွဲတို့တွင်ဝယ်ရစိတ်ရရှိခဲ့သူများနဲ့မန်စတာဗယ်ပြိုင်ပွဲတွင်ခြေတစိတ်ရရှိသူများဝယ်ရစိတ်ဆုရရှိခဲ့တဲ့အမျိုးသမီးဘောလုံးအသင်းတိုင်ဝမ်နိုအာကစားနီအမျိုးသမီးတဦးချင်းဖရီးစတိုင်ဖွန်ဆက်ပြိုင်ပွဲအမျိုးသားတဦးချင်းရီကော်ဂနိုက်စ်ဖွန်ဆက်ပြိုင်ပွဲအမျိုးသားမိုင်းနပ်70ကီလိုပြိုင်ပွဲအမျိုးသမီ